video တစ်ပုတ်မှာနောက်ခံ sound အတန်ကလည်းအရေးကြီးပါတယ်အခုလိုဝမ်းနေတဲ့အချိန်မှာပဲဖြစ်ဖြစ်ဝမ်းသာတဲ့အချိန်တွေမှာပဲဖြစ်ဖြစ်တခုခုအရေးကြီးတဲ့အချိန်တွေမှာပဲဖြစ်ဖြစ်ဒီလိုအချိန်တွေမျိုးမှာဆိုလို့ရှင်ကျွန်တော်အနောက်ကနေပြီးတော့မှဒီလို sound effect လေးထည့်ပြီးလို့ရှင်ကြည့်ရတာပိုပြီးရတာရှိစေတယ်ပေါ့နော်အဓိကဒီ video မှာတော့ကျွန်တော်စုထားတဲ့ sound effect တွေကိုကျွန်တော် free ညှဝေပေးမှာဖြစ်ပါတယ်အဲ့တော့ဘာတွေရှိမှကျွန်တော်တစ်ချက်လောက်ကြည့်ရအောင်ဒီမှာဆိုရင် sound effect အားလုံးပေါင်းဒီမှာအများကြီးပဲပြတယ်မှာတွေ့နေရတဲ့အတိုင်းမှာကျွန်တော်တစ်ခုလောက်နှာထောင်ကြည့်ရအောင်โอเคဒါရရှိမယ်နောက်ခါအများကြီးပဲဗျဒီ sound effect တွေအကုန်လုံးကိုအခမဲ့လိုချင်လို့ရှင်တော့ကျွန်တော်ရဲ့ Telegram channel ကို join ပြရနဲ့အဲ့မှာ download ဆွဲဖို့အတွက်ကျွန်တော် file လေးကိုထည့်ထားပေးမှာပဲဖြစ်ပါတယ်။ Okay အဲ့တော့ကိုယ့်ရဲ့ video မှာဒီ sound effect လေးထည့်သုံးပြီးတော့ကိုယ့်ရဲ့ video လေးရလဲနောက်ထပ် next level တစ်ခုရောက်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်။ Okay အားလုံးကျွန်တော်တို့နောက်ထပ် video မှာပြန်ဆောင်ကြမယ်နော်။ Bye bye